တယ်နော်နှစ်ခါတည်ခဲ့တယ်ဟုတ်တယ် bro ကျွန်တော်အမျိုးပေးရခဲ့တယ်ပြီးတော့ရောရကြော်ပြမယ် bro မမျိုးရောက်လားမျိုးချင်းကြည့်လိုက်ဒါနဲ့6ခါတော့ပူတယ်ဒါနဲ့ရှုံးသွားတာပေါ့ရှုံးသွားတော့ဟိုဖြစ်တော့မရတော့ရှုံးသွားတယ်ရှုံးသွားမှာဒါနဲ့ဘာလို့မကြောက်อ่ะအမျိုးကြီးရလို့ကျွန်တော်ရဲ့ကံမကြောက်ကံတော့ကောင်းလဲကြော်ဖမ်းယူမှာတဲ့လက်ချင်စကေးရပါဘူးဒီစကေးလာလေးလားစကေးလေးရကြော်ကန်ရကောင်းတယ်နေပြလာပါနောက်ပြောမှာပြန်ကြကြနေပြလာပါနောက်ပြောမှာပြန်ကြကြဘောဘိုင်းမှာနှောင်းတိုက်ပွဲများမှာဖောင်းရတဲ့ခါမှာငါတွေ့လာကြတော့အစီအစဉ်ရတယ်နေပြလာပါ